မင်္ဂလာရှိသောနေ့တစ်နေ့ဖြစ်ပါစေလို့ခရိယာညီကောင်မောင်တို့အပေါင်းတို့ကိုနှုတ်ခွန်းဆက်သပါတယ်ကျွန်တော်တို့အတွက်ဒီနေ့မှာစာတန်ရဲ့လက်အောက်မှာစာတန်ရဲ့အောင်လံတကွန်အောက်မှာကျွန်တော်တို့နေထိုင်ရတဲ့အပြစ်သားများအကြောင်းကိုဆိုရင်ကျွန်တော်တို့လေ့လာသွားကြပါစို့ကျွန်တော်တို့ဒီအကြောင်းများကိုတော့ကျွန်တော်အေဖက်ဩဝါဒစာအခန်းကြီး1အပိုင်ငယ်1နဲ့နှစ်မှာဆိုရင်ဖော်ပြရတာဖြစ်ပါတယ်ကျွန်တော်အနေနဲ့အနည်းငယ်ဖော်ပြချင်ပါတယ်သင်တို့သည်အထက်ကလောကီတရားတို့လိုက်၍အာကာသကောင်းငင်ဤတကူကိုအစိုးရသောမင်းတည်းဟုသောညင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်ဤအလိုနှင့်အညီဒူးစရိုက်အပြစ်တို့၌ကျင်လည်ကြ၍ဒူးစရိုက်အပြစ်၌သေလျက်ရှိနေသောသင်တို့ကိုပင်ဖျားသခင်သည်အသက်ရှင်စေတော်မူပြီလို့ရေးသားထားတာဆိုရင်ကျွန်တော်တွေ့ရပါတယ်ရှင်ပေါလုဟာဆိုရင်တဲ့ကျွန်တော်တို့ရဲ့ဘဝကိုဆိုရင်ရှင်းရှင်းလင်းလင်းအစီအစဉ်လေးနဲ့တင်ပြထားပါတယ်ဒါတော့ကျွန်တော်တို့ဟာဆိုရင်အပြစ်ကြောင့်သေကြရတယ်အပြစ်ရဲ့အဖို့ခါဆိုရင်သေခြင်းဖြစ်တဲ့အတွက်ကြောင့်အပြစ်ကြောင့်ကျွန်တော်တို့ဟာဆိုရင်သေရတယ်နောက်ပြီးတော့ဘုရားသခင်ဟာဆိုရင်တဲ့ကျွန်တော်တို့တယောက်စီတယောက်စီခရစ်တော်နဲ့အတူအသက်ကိုဆိုရင်ကျွန်တော်တို့ပြီးခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာဆိုရင်သခင်ခရစ်တော်အားဖြင့်ဂျေဇုတော်အားဖြင့်ကယ်တင်ခြင်းတို့ရောက်ကြတယ်လို့เนาะကျွန်တော်တို့ဘုရားသခင်ရဲ့เนาะရှင်းရှင်းလင်းလင်းအစီအစဉ်ကိုဆိုရင်ကျွန်တော်နားလည်ဖို့လိုအပ်ပါတယ်။ကျွန်တော်တို့ဟာဆိုရင်အပြစ်နိုင်အသေးခံတယ်ဆိုတာဗာဒိတ်ပဲလေ။เนาะကျွန်တော်တို့ပြန်လဲပြီးတော့ကြည့်မယ်ဆိုရင်အပြစ်ကဆိုရင်တဲ့ကျွန်တော်တို့ရဲ့ဘဝလမ်းစဉ်ဖြစ်ပါတယ်ကျွန်တော်တို့ဟာဆိုရင်เนาะဒီလောကီသူလောကီသားရဲ့ delay ထုံးစံများကိုဆိုရင်ကျွန်တော်တို့ဟာဆိုရင်လိုက်နာနေကြတယ်ကျွန်တော်တို့ဟာဆိုရင်ဒီလောကီရဲ့အုပ်ဆိုးခြင်းကိုဆိုရင်ခံနေရတယ်ကျွန်တော်တို့ဟာဆိုရင်အထူးသဖြင့်เนาะစကားနားမထောင်တော့เนาะခလေးများကဲ့သို့ဖြစ်နေတယ်ဆိုတာကျွန်တော်တို့ဒီပို့လိုအပ်ပါတယ်အတိတ်ပေဟာဆိုလိုခြင်းအကြောင်းရင်းမှာကျွန်တော်တို့ဟာဆိုရင်ခရစ်တော်နဲ့မတွေ့ဆုံမိကမှာဆိုရင်တဲ့ကျွန်တော်မနေတော့အကြောင်းညာလေးတဲ့မှာကျွန်တော်ပြန်လဲပြီးတော့ကောက်နှုတ်တွန်းချင်တာဒီပြင်ပเนาะအင်အားစုနှစ်ခုရဲ့လွမ်းမှုအောက်မှာနေထိုင်နေရတယ်လို့ဆိုလိုခြင်းဖြစ်တယ်ဒါကတော့ကျွန်တော်တို့ရဲ့เนาะပတ်ဝန်းကျင်အခြေအနေနော်ကျွန်တော်တို့ဆိုရင်ဝိုင်းထားတဲ့ပတ်ဝန်းကျင်လော်ကီနော်အကျင့်ဒလိုက်ဒီဖျားသခင်ရဲ့နော်နဲ့လွဲမားတဲ့လော်ကီသားတွေရဲ့အကျင့်ဒူးစရိုက်တွေဒီအရာတွေအရဆိုရင်ကျွန်တော်တို့ဆိုရင်လွန်မိုးနေတယ်နောက်တစ်ခုကြတော့လောကရဲ့တကိုးရှင်လို့ပြောတဲ့နော်ဒီမှာဆိုရင်ကောင်းကင်ဤတကိုးကိုအစိုးရသောမင်းဒီဟုသောညင်းဆန်သောသူတို့၌နော်တနည်းအားဖြင့်ပြောရမယ်ဆိုရင်လောကရဲ့တကိုးရှင်စာတန်ရဲ့လက်အောက်မှာစာတန်ရဲ့လွမ်းမိုးမှုအောက်မှာဆိုရင်တဲ့ကျွန်တော်တို့ဟာဆိုရင်နေထိုင်နေရတယ်ဆိုတဲ့အကြောင်းကိုဆိုရင်ပြောပြခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာဆိုရင်အပြစ်တရားမှာဆိုရင်အသေခံနေရတယ်အပြစ်တရားကဆိုရင်အခကသေခြင်းဖြစ်တဲ့အတွက်ကြောင့်အပြစ်ရှိတဲ့ကျွန်တော်အားလုံးတိုင်းသေးရတယ်ဆိုတဲ့အခြေအနေမှာဆိုရင်ကျွန်တော်တို့ကရောက်ရှိနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့အတွက်အဓိကเนาะကျွန်တော်တို့ရဲ့အသက်တာအပြစ်သားများကျွန်တော်တယောက်စီတယောက်စီရာဆိုရင်ဒီအင်အားစုနှစ်ခုရဲ့လွမ်းမိုးမှုအောက်မှာဆိုရင်ကျွန်တော်တို့ကဆိုရင်ရောက်ရှိနေကြတယ်။လွန်ဆန်လို့မရဘူး။ဒါကတော့ခုနပြောတဲ့လော်ကီရဲ့ဖျားရှင်ထံမှလမ်းလွဲထားတဲ့ဒီပတ်ဝန်းကျင်အချိန်နေနောက်ပြီးတော့လောကရဲ့တကိုးရှင်လို့เนาะကျွန်တော်တို့ပြောဆိုတို့ရတဲ့စာတန်ရဲ့လွမ်းမိုးမှုအောက်မှာကျွန်တော်တို့ဟာဆိုရင်အပြစ်တရားမှာဆိုရင်တဲ့ကျွန်တော်တို့ဟာဆိုရင်သေနေလျက်ရှိတော်သူများဖြစ်တယ်လို့ဖော်ပြတာဖြစ်ပါတယ်ဒီနေ့အတွက်လေ့လာမှုဆိုရင်ကြောင်းနေတလောက်နဲ့ပဲနေကုန်ချုပ်ချွင်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာတောင်းလောင်းပေးပါစေ။